IB man sakari ko do lu ji min lo chi bu ja lai me lo tin ma de IB man lo cha lai da ne Donnie Ran tiyo saung tha de yu shin ka ri ko tadi ya mi ja ma do te ja ba de Donnie Ran ga IB man ye bwa sat chang ko pyan le shai ku ya ma aku le shi yong tin pya ta twa de yu shin ga do IB man for the finest so de yu shin me phit ba de ဒီတစ်ခါတော့ရုပ်ရှင်ထဲမှာမဟုတ်ဘဲတကယ်ပြင်ပလောကမှာတက်ရှိထင်ရှားရှိခဲ့တဲ့ IP Man ရဲ့ဘဝဖြတ်သန်းမှုအကြောင်းအရာတွေကိုတင်ဆက်ပေးသွားဖို့ပြင်ဆင်ထားပါတယ်။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူကျော်စွာဖြစ်ပါတယ်။ကဲစင်သစ်ဖြစ်ရင်တော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ကြအောင်ပါ။ IP Man ဆိုတာကတော့ရင်မန်းဆိုတဲ့နာမည်ကိုအတူကောက်ခေါ်ဆိုခြင်းပဲဖြစ်ပါတယ်။သူဟာတရုတ်နိုင်ငံမှာတချင်းကထင်ရှားကျော်ကြားခဲ့တဲ့တိုင်းဆရာတယောက်ဖြစ်ပါတယ်။သူ့ရဲ့နာမည်ရင်းကတော့ကီမန်းလို့ခေါ်ပါတယ်။သူကဝင်းချွန်လို့ခေါ်တဲ့တိုင်းပညာတစ်မျိုးကိုသင်ကြားပေးရကနေ IP Man ဆိုတဲ့နာမည်ကိုရလာခဲ့တာပါ။ IP Man ကို1893ခုနှစ်အောက်တိုဘာလ1ရက်နေ့ကတရုတ်နိုင်ငံဖူရှန်ပြည်နယ်မှာမွေးဖွားခဲ့ပါတယ်။သူ့ရဲ့မိဘတွေကတော့ဂျီပိုရီဒေါနဲ့နောင်ရှုလို့ပဲဖြစ်ကြပါတယ်။သားသမီး၄ယောက်ထွန်းကားရမှာ IP Man ကတော့တတိယမြောက်သားဖြစ်ပါတယ်။သူဟာမွေးကလေးကချမ်းသာတဲ့အတိုင်းဝန်းချာမှာကြီးပြင်းလာခဲ့ရတာပါ။အသက်9နှစ်လောက်မှာတော့အခြေခံတိုင်းပညာကိုသင်ယူခဲ့ပါတယ်။ငယ်စဉ်ကတည်းကတိုင်းပညာအကြောင်းနဲ့ကွန်ဖူးကိုစိတ်ဝင်စားခဲ့ပါတယ်။အဲဒါကြောင့်လဲသူ့ကိုအပြင်းအထန်လေ့ကျင့်ခဲ့သူတယောက်လို့သတ်မှတ်မယ်ဆိုရင်လည်းမမှားပါဘူး။ IP Man ဟာအသက်15နှစ်လောက်မှာစပြီးတော့ဟောင်ကောင်မြို့ကိုမိသားစုနဲ့အတူပြောင်းရွှေ့နေထိုင်ခဲ့ရပါတယ်။ဟောင်ကောင်မှာတော့သူ့ရဲ့ဆွေမျိုးတော်တဲ့လူတယောက်ရဲ့အကူအညီနဲ့နေထိုင်ခဲ့တာပါ။သူဟာဟောင်ကောင်ရောက်ပြီးတစ်နှစ်အကြာမှာတော့ကောလိပ်စတက်ခဲ့ပါတယ်။သူတက်ခဲ့တဲ့ကောလိပ်ဟာအဲ့ဒီခေတ်ခါကငွေကြီးချမ်းသာသူတွေနဲ့နိုင်ငံခြားသားအများစုသာတက်နိုင်ကြတဲ့ကောလိပ်တစ်ခုဖြစ်ပါတယ်။IB Man ဟာကြောင်းတက်စင်ကအမြဲလိုလိုပြဿနာတွေဖြစ်ခဲ့လို့သူ့ကိုပြဿနာကောင်းလို့တောင်တစိကက်ခံခဲ့ရပါတယ်။သူဟာတစ်ဖက်ကတော့ကောလိပ်တက်ပြီးမဲ့သူဝါသနာပါတဲ့တိုင်းပညာကိုလည်းအမြဲမျက်ချီမပြတ်လေ့လာနေခဲ့ပါတယ်။ IB Man ဟာဝင်းချွန်ပညာရက်ကိုတိုင်းဆရာကြီးနှစ်ယောက်စီကနေသင်ယူခဲ့ရတာပါ။ပထမဆရာကြီးကတော့ချင်းဝါရှန်ဖြစ်ပြီးဒုတိယဆရာကြီးကတော့မစ္စတာလီယူပိုက်ဖြစ်ပါတယ်။ဒီဆရာကြီးနှစ်ယောက်စီကနေသူမတူတဲ့တိုင်းပညာအခြေခံတွေကိုရရှိခဲ့ပြီးထူးချွန်တဲ့တိုင်းဆရာတယောက်ဖြစ်လာခဲ့တာပါ။အသက်24နှစ်မှာတော့မွေးရမြေဖူရှန်ကိုရဲရရှိဖြစ်နေပြန်လဲတောင်းဝင်ထမ်းဆောင်ခဲ့ပါတယ်။သူ့ရဲ့မွေးရမြေမှာလည်းနီးစပ်တဲ့လူတွေကိုသူ့ရဲ့ဝါသနာဖြစ်တဲ့တိုင်းပညာသင်ကြားပေးခဲ့ပါတယ်။အဲ့ဒီမျိုးလေးမှာပဲသူ့ရဲ့တိုင်းပညာသင်တန်းဟာတဖြည်းဖြည်းနဲ့နာမည်ကျော်ကြားလာခဲ့ပြီးသင်တန်းသားဥယျာဉ်ကလည်းများပြားလာခဲ့ပါတယ်။သူ့မှာနောက်လိုက်တပည့်ပေါင်းများစွာရှိလာပြီးတိုင်းဆရာကြီးတယောက်အဖြစ်နာမည်ကျော်ကြားလာခဲ့ပါတယ်။သူ့ရဲ့တပည့်တွေထဲမှာလူကြီးမင်းတို့နဲ့ရင်းနှီးနေတဲ့သူတယောက်ကတော့ဘရုစ်လီပဲဖြစ်ပါတယ်။1949ခုနှစ်မှာတော့တရုတ်နိုင်ငံရဲ့နိုင်ငံရေးကအပြောင်းလဲတွေစဖြစ်လာခဲ့ပါတယ်။တရုတ်ကွန်မြူနစ်ပါတီဟာအင်အားပြန်လဲကြီးမားလာတဲ့အချိန်မှာတော့ IP Man ကလည်းဟောင်ကောင်မှာပြန်လဲနေထိုင်လာခဲ့ပါတယ်။ဟောင်ကောင်မှာလည်းသူဟာတိုင်းပညာသင်တန်းကျောင်းတစ်ခုကိုပြန်လဲဖွင့်လှစ်ခဲ့ပါတယ်။ IP Man ဟာအဲ့ဒီအချိန်မှာတော့တိုင်းပညာသင်ပေးတဲ့နာမည်ကျော်ဆရာတစ်ယောက်ဖြစ်လာခဲ့ပါပြီ။ဟောင်ကောင်ကသူ့ရဲ့သင်တန်းကျောင်းဟာလည်းနာမည်ရလာခဲ့ပါတယ်။ Bruce Lee ကိုတိုင်တက်ရောက်ခဲ့တဲ့ကျောင်းအဖြစ်နာမည်ကျော်ကြားလာခဲ့ပြီးသင်တန်းသားဥယျာဉ်ကလည်းများပြားလာခဲ့ပါတယ်။IB Man ဟာသူ့ရဲ့တပည့်တွေကိုတင်ယူတခုတည်းချပြီးတင်ပေးခဲ့တာမဟုတ်ပါဘူး။တအူးတယောက်ချင်းစီရဲ့အားသာချက်အားနည်းချက်တွေအလိုက်တိုင်းပညာအဆင့်ဆင့်ကိုပို့ချပေးခဲ့တာပဲဖြစ်ပါတယ်။ IB Man ဟာချောင်းဝင်နဲ့လက်ထက်ခဲ့ပြီးကလေးလေးယောက်မွေးဖွားခဲ့ပါတယ်။တားယောက်ကြလေးနှစ်ယောက်နဲ့မိန်းကလေးနှစ်ယောက်ဖြစ်ပါတယ်။အဲ့ဒီကလေးလေးယောက်ကလည်းသူတို့အဖေရဲ့သွေးအပြည့်ပါတယ်လို့ပြောရမှာပါ။ဘာလို့လဲဆိုတော့ဖခင်ရဲ့အသွေးသားထဲမှာစိတ်ဝင်နေတဲ့တိုင်းပညာကိုသူတို့ဟာလည်းစိတ်ပါဝင်စားစွာလက်ဆင့်ကမ်းယူခဲ့ကြလို့ပါပဲ။1969ခုနှစ်မှာတော့ IP Man ဟာသူ့ရဲ့တပည့်ဖြစ်သူတွေနဲ့ Winchon Atlantic Association ကိုတည်ထောင်ခဲ့ပါတယ်။1980ခုနှစ်မှာတော့အသက်အရွယ်ကြီးမားလာတာကြောင့်တိုင်းပညာသင်ပေးမှုကိုရှင်းနှားလိုက်ပါတယ်။သင်ကြားရေးကနေအနားယူပြီးတဲ့နောက်ဇနီးသားသမီးတွေနဲ့အတူအေးအေးလူလူနေထိုင်ခဲ့ပါတယ်။ဒါပေမဲ့လည်းသူဟာအမြဲလိုလိုလေ့ကျင့်ခန်းတွေလုပ်လို့ရှိပါတယ်။တခါတလေမှာတော့အိန္ဒိယအရောက်တိုင်းပညာသင်ပေးတာမျိုးတွေလည်းလက်ခံသင်ကြားပေးခဲ့ပါတယ်။သူ့ရဲ့သင်တန်းကျောင်းကိုတော့တားဖြစ်သူကလက်ဆင့်ခံပြီးအမွေဆက်ခံသင်ကြားပေးနေတာပဲဖြစ်ပါတယ်။1982ခုနှစ်မှာတော့သူ့အတွက်ကန်ဆိုးမှုတစ်ခုရောက်လာခဲ့တယ်လို့ဆိုရပါမယ်။ဘာလို့လဲဆိုတော့သူ့မှာလေကြောင်းကင်ဆာဖြစ်နေလို့ပါပဲ။သူဟာလေကြောင်းကင်ဆာကြောင့်တဖြည်းဖြည်းနဲ့အာရုံတွေညှော်နေလာခဲ့ပါတယ်။ယောဂဖြည့်ဆည်းမှုကြောင့်အရင်လိုခွန်အားတွေမရှိတော့ပေမဲ့လည်းလက်ဖက်ရည်ဝိုင်းတွေမှာမိတ်ဆွေအပေါင်းအသင်းတွေနဲ့စကားပြောဆိုနေတော့မှာပဲ။ IP Man ဟာ1982ခုနှစ်ဒီဇင်ဘာလ2ရက်နေ့မှာဆေးရုံမှာပဲကွယ်လွန်သွားခဲ့ပါတယ်။ဒါကတော့ရုပ်ရှင်တွေဖြစ်တာကြည့်ဘူးကြတဲ့ IP Man ဆိုတဲ့တိုင်းဆရာကြီးရဲ့ဘဝဆက်ကြောင်းလေးပဲဖြစ်ပါကြောင်းတင်ဆက်ရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီနေရာမှာပဲနှာခွင့်ပြုပါခင်ဗျာ။